ရင်နာလက်နက်ကန်အဖွဲ့စည်းတွေအနေနဲ့စစ်ကောင်စီနဲ့ငင်းချင်းရေးဆွေးနွေးတာကိုပိုင်အုပ်ချုပ်ခွင့်ရဒေတာတွေနဲ့ပြည်내တောင်းဆိုနေတာကိုစစ်ကောင်စီကမူအားဖြင့်တဘောတူတာပဲဖြစ်ဖြစ်တတ်မှတ်ပေးတာမျိုးပဲဖြစ်ဖြစ်လုတ်ပိုင်ခွင့်မရှိသလိုတရားလည်းမဝင်ဘူးလို့အမျိုးသားညီညွတ်ရေးအစိုးရအန်အူဂျီကပြောဆိုလိုက်ပါတယ်ဒီအကြောင်းကိုနူးနူးကတင်ဆက်ပေးထားပါတယ်နေပြည်တော်ကစစ်ကောင်စီရဲ့ငင်းချမ်းရေးတွေ့ဆုံဆွေးနွေးပွဲမှာပြည်내ရရှိရဲ့အကျွတ်ဝါပြည်သွေးစီညီညွတ်ရေးပါတီ UWSP ကတောင်းဆိုခဲ့တယ်လို့အမျိုးသားဒီမိုကရက်တစ်မဟာမိတ်တမတော် NDA ကကိုပိုင်အုပ်ချုပ်ခွင့်ရရှိရင်းနဲ့ရှမ်းပြည်သွေးတည့်ရေးပါတီ SSP ကပင်လုံစာချုပ်ပါအချက်တွေအကောင့်ထေဖော်ရဲတောင်းဆိုမှုတွေကိုမိုးအားဖြင့်စစ်ကောင်စီဘက်ကသဘောတူခဲ့ကြတယ်လို့ဆိုပါတယ်။အခုလိုမျိုးစစ်အာဏာရှင်ကိုအမြစ်ပြဖြုတ်ချနိုင်ရဲ့အတွက်တော်လန်နေကြချိန်မှာစစ်ကောင်စီစီရနေတယ်လို့တောင်းဆိုရာမျိုးဟာတရားမဝင်တယ်လို့စစ်ကောင်စီအနေနဲ့လည်းပြည်내တစ်တမတ်ပေးပိုင်ခွင့်မရှိဘူးလို့ NUG အစိုးရတာဝန်ရှိသူတို့ကပြောပါရယ်ပြည်내တတ်မှတ်တာတို့စစ်ကောင်စီနဲ့စကားပြောတာတို့ဆိုတော့ကစစ်ကောင်စီကဒီဟာတွေကိုပေးလို့ရတဲ့လူလားနော်ပေးပိုင်ခွင့်ရှိသလားဆိုတာကျွန်တော်တို့ကပထမဆုံးစဉ်းစားရမှာနောက်တစ်ခုကတော့ဒီကောင်တွေကသူတို့အာဏာမြဲဖို့အတွက်ကိုနော်ပေးတယ်တို့ယူတယ်တို့ဆိုတဲ့အပေးယူတွေနဲ့ကစားနေခဲ့ကြတာဗျာနော်အဲ့တော့သူတို့မှာဒီလိုမျိုးပေးပိုင်ခွင့်လည်းမရှိဘူးเนาะလူတို့ကသူတို့ကိုအာဏာအနှင်းထားတာလည်းမဟုတ်ဘူးအဲ့ဒီတော့သူတို့နဲ့စကားပြောပြီးတော့ကျွန်တော်တို့ကနေမြေကိုရယူမယ်ဆိုတာဟာလူတို့ဆန္ဒလည်းမပါဘူးဥပဒေအရအကြောင်းရလည်းအခြေမြင့်မရှိဘူးစစ်ကောင်စီနဲ့တာ NUG ရဲ့ PP ဆိုင်ရာပူးပေါင်းဆောင်ရွက်ရေးဝန်ကြီးဒေါက်တာဆဆာကလည်းစစ်ကောင်စီစီမံပြည်နယ်ရရှိရဲ့တောင်းဆိုနေတာအသေးပင်မရှိဘူးလို့ပြောပါတယ်ဝါပြည်နယ်ပေးမယ်ပေးရှိဒါကတော့ဝါပြည်သူလူထုဟာလည်းကျွန်တော်တို့ပြည်သူလူထုပါကျွန်တော်တိုင်တာပါစစ်ကောင်စီနဲ့ဒါကိုပြောနေလို့ဘလို့နဲ့မှအလုံးမပြေဘူးအစီလည်းမပြေဘူးနှစ်ပေါင်း80ကျော်အလင်းရခံပြီကွာသူတို့ပစတဲ့ကထွက်လာတဲ့ဥစ္စာကကတိမရှိဘူးကဝတ်မရှိဘူးဒီကြည့်ဆုံးတရားဝေချင်းမရှိဘူးကိုကာချမကိုကိုဖာတီဆိုတာကပြီးလို့စာချုပ်ကြတဲ့ကပြီးဖြစ်ပေါ်လာခဲ့တဲ့ဥစ္စာဖြစ်တယ်NUG အစိုးရအနေနဲ့ဂျားကာလာအခြေခံဥပဒေရေးဆွေးရေးကိစ္စရပ်တွေဂျားကာလာအစိုးရပေါ်ပေါက်လာရေးတွေနိုင်ငံပြန်လည်ထူထောင်ရေးကိစ္စရပ်တွေကိုတော်လှန်ရေးနဲ့အတူတပြိုင်တည်းလှုပ်ဆောင်နေကြောင်းတိုင်းရင်းသားကောင်းဆောင်တွေနဲ့ညှိနှိုင်းဆောင်ရွက်ရေးဆွေးနေကြတဲ့အတွက်စစ်ကောင်စီနဲ့ညှိနှိုင်းနေတာတွေဟာခိုင်မာမှုမရှိတယ်လို့ပေးပိုင်ခွင့်မရှိဘူးလို့ဆိုကြပါတယ်ပြည်내တစ်ဖွဲ့စည်းရေးကိစ္စကိုပဲအုပ်ချုပ်ခွင့်ရသေးတာအပြင်ဗမာပြည်내ဖွဲ့စည်းရေးကိစ္စရပ်တွေနဲ့ပတ်သက်ပြီးစစ်တပ်ကိုဖြုတ်ချပြီးမှဆွေးနွေးလှုပ်ဆောင်တင်တယ်လို့နိုင်ငံရေးလှိလာသုံးသပ်သူတချို့ကလည်းထောက်ပြပြောဆိုထားကြပါရယ်စစ်တပ်ကအာဏာမသိမ်းခင်ကတည်းကမြန်မာနိုင်ငံချင်းမှာဗမာလူမျိုးစုအနေနဲ့အမျိုးသားပြည်내တရက်လူအပ်တဲ့ဆိုရာမျိုးတင်ပြတောင်းဆိုမှုတွေရှိတယ်လို့ရှမ်းနီတအန်းပလောင်ဝဗအူတိုင်းရင်းသားတွေကလည်းပြည်내တွေတတ်မှတ်ပေးဖို့တောင်းဆိုထားကြပါရယ်